တန်ရွဲမှာတပ်ဘက်ကလေကြောင်းရေကြောင်းရဲ့အဆင့်အောင်လေးဖြည့်တင်နေပြီးအေကတန်ရွဲနဲ့ငပလီကိုဝိုင်းရထားတဲ့ချင်းတွေမှာရှိပါလိမ့်နှစ်ဖက်တိုက်ပွဲတွေပြင်းထန်ဖြစ်လာမှာကိုမျိုးကန်တွေကစိုးရင်နေပါလိမ့်ရောက်ခမီးနဲ့တန်ရွဲမှာလေကြောင်းရေရန်ကြောင်းရဲ့အဆင့်တပ်ဘက်ကလည်းအင်အားလုံးရင်ဖြည့်တင်နေပြီးအေကလည်းတန်ရွဲနဲ့ငပလီကိုအင်အားလုံးရင်နဲ့ပိတ်ဆို့ထားပါလိမ့်ဒေ
ကျွန်တော်တို့ဘလို့မှတော့လုံးလို့မရဘူးဖက်ဆန်ရှင်လူတွေကတော့လေချောင်းလိုင်းရှိတော့လေချောင်းလိုင်းကတစ်ဆင့်တခြားမြို့ရာတွေကိုပြီးရာတွေရှိပါတယ်ကျွန်တော်တို့ကတော့နင်းစင်ရာကြီးရာတွေမှာတိန်းဆောင်နေရတယ်လို့ပြောပါတယ်လက်တော့တန်ရွေးလုံးငပလီမှာနှစ်ဖက်တိုက်ပွဲတွေနေ့စဉ်ပြင်းပြင်းထန်ထန်ဖြစ်ပွားနေပြီးတနက်တန်နေ့နေ့တိုင်းကြားနေရပါတယ်တပ်ဘက်ကလည်းအင်အားလုံးဝင်းနဲ့ပြန်လဲတက်ခိုင်နေတယ်လို့သိရပါတယ်။အဲဒီတိုက်ခိုက်တဲ့ခါမှာလေတက်ကနေလည်းအေးကိုအပြင်းထန်တိုက်ခိုက်တယ်လို့သိရပါတယ်။နှစ်ဖက်တိုက်ပွဲတွေကတော်တော်ပြင်းပါလေ။လက်လက်ကြီးကြီးတွေနှစ်တန်းမျိုးတွေချောင်းနေတယ်ကိုကြားရတယ်ရှိတယ်။ဘယ်တော့သေးလဲဆိုတော့နှစ်ဖက်လုံးကထုတ်ပြန်ခြင်းတော့မရှိပါဘူး။ဒါပေမဲ့တိုက်ပွဲအပြင်းထန်ဖြစ်တဲ့အတွက်ကြောင့်ထိခိုက်ဒဏ်ရာသူကြောက်ဆုံးသူများပြားတယ်လို့သိရကြောင်းဒေသခံတွေကပြောပါတယ်။တပ်ဘက်ကရေတပ်ဝလေတပ်ပါဖြည့်လာတယ်လို့သိရပါတယ်။တန်ရာကိုမေလ19ရက်နေ့နောက်ပိုင်းကစားဖြစ်တင်းလာတယ်လို့ဆိုပါလေအခုရက်ပိုင်းမှာအင်အားတွေရန်များလာတယ်လို့ဆိုပါလေအခုရက်ပိုင်းမှာဒါကြောင့်နှစ်ဖက်တိုက်ပွဲတွေကလည်းပုံမှန်ပြင်းထန်လာပါလေ3ရက်လောက်ရှိပြီလေချောင်းကမလာတာအကြောင်းတစ်ခုတော့ရှိမှာပေါ့အေဘက်ကလေစင်းသားမှာတိုက်ပွဲဖြစ်နေတယ်ကြားတယ်ဒါကြောင့်များလာမကြတော့ဘူးလေစင်းဝန်းကလည်းလက်နေချင်းနဲ့တောက်ချောက်ပြစ်နေတယ်လို့စီးရီးရသိရှိတဲ့အရက်သားတွေကလည်းပြောပါလေငပလီမျိုးနီးတန်ရင်းနီးတို့ဝင်ပါလေနှစ်ဖက်ထိတွေ့တိုက်ပွဲတွေဖြစ်ပွားနေရှိရလို့သိရပါတယ်။ဒါအပြင်စစ်ကူလာတဲ့စစ်ကြောင်းကိုအေအေကကြားဖြတ်တိုက်ခတ်ပြီးစစ်ကြောင်းကလည်းပြင်းထန်ပြန်လည်တိုက်ခတ်တဲ့အတွက်ကြောင့်နှစ်ဖက်ထိခိုက်ကြဆုံမှုတွေများပြားတယ်လို့သိရပါတယ်။တန်တွဲကိုစစ်ကူလာတဲ့စစ်ကြောင်းရှိနေပြီးတော့အေအေကအဲ့ဒီစစ်ကြောင်းကိုဂျားကနေဖြတ်တိုက်ပါတယ်။ဂျားကဖြတ်တိုက်တဲ့အတွက်ကြောင့်နှစ်ဖက်အခြေအနေဟာရှုပ်ထွေးနေပြီးလုံးလုံးစင်မှာတော့ဒီထက်ပိုပြီးတော့စိုးဝါးလာမှာကိုဒေသခံတွေကတော့မလို့လာဘူးလို့ဆိုပါလေ။ဘာဖြစ်လို့လဲဆိုတော့မြို့ရွာတွေမှာတိုက်ပွဲဖြစ်တော့အိမ်တွေမှာမီးလောင်ပျက်စီးကုန်ရောပေါ့။မီးလောင်ပျက်စီးကုန်တော့ကျွန်တော်တို့ကလည်းပြန်တည်ဆောက်ဖို့မလွယ်ဘူးလေ။လောလောဆယ်တော့ပြန်တည်ဆောက်ဖို့နေရတာကိုတော်မှစစ်ဘေးလွှဲရအရကိုတင်းချောင်နေရတယ်လို့အရသားတွေကပြောပါလေ။ရခိုင်ပြည်နယ်တောင်ကုန်းတန်တွဲအန်ကြောက်ဖြူမောင်တော်တို့မှာလည်းနှစ်ဖက်တိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေတယ်လို့သိရပါလေ။ကနေဒီတောင်တက်စကန်ကိုချင်းကာကွယ်ရေးပူးပေါင်းတပ်တွေကထပ်မံပြန်လည်ပြီးတော့သိမ်းယူလိုက်ပြီလို့ဖြစ်ပါတယ်။ချင်းကာကွယ်ရေးတပ်တွေလက်ကနေတပ်ဘက်ကပြန်သိမ်းလိုက်ပြီးအဲ့ဒီနောက်မှာတော့ဇွန်လ21ရက်နေ့မှာချင်းကာကွယ်ရေးတပ်တွေကတပ်ဘက်ကတပ်ရဲ့လက်ထက်ကနေပြန်သိမ်းယူလိုက်တာဖြစ်ပါတယ်။ချင်းပြည်နယ်မြောက်ပိုင်းဒီတိမ်မျိုးနယ်မှာရှိတဲ့တပ်ဘက်ကဇွန်လ18ရက်နေ့မှာသိမ်းထားတဲ့ကနေဒီတောင်တက်စကန်ကိုချင်းကာကွယ်ရေးပူးပေါင်းတပ်တွေကပြန်လည်ပြီးတော့ထိန်းချုပ်နိုင်ခဲ့တယ်လို့သိရပါတယ်။ဒီတိန်ကလေးကာလမပေါ်ကစီးရဲရအေးပါတဲ့ကနေဒီတောင်တက်စကန်ကိုချင်းပူပေါင်းတတေကဇွန်27မှာပြန်လည်ထိန်းချုပ်လိုက်ပြီးလိုအပ်တဲ့နယ်မြေရှင်းလင်းရေးလုပ်ငန်းတွေဆောင်ရွက်နေတယ်လို့ပြောပါတယ်။ဒါအပြင်တိုင်းငင်တက်စကန်မှာလည်းစီးရဲတင်းမာနေတယ်လို့သိရပါတယ်။ဒီတိန်မျိုးကလည်းတပ်ဘက်ကအင်အားလုံးရင်းနဲ့ခြေတက်လာပြီးဒီတိန်တိုင်းငင်လမ်းကြောင်းအတိုင်းခြေတက်လာကြောင်းအဲ့ဒီဝင်းချင်းမှာနေရာယူထားတဲ့ PDF ဇိုလန်ကအလုံးဝဟန်တာခြင်းမပြုဘဲကနေဒီတောင်ကိုပြန်သိမ်းနိုင်ကြတယ်ဆိုပါတယ်။ဒါကြောင့်တိုင်းငင်းစကန်ဘက်ကလည်းတက်နိုင်ဖို့ဟိုအစွမ်းကုန်စူးစမ်းတိုက်ခိုက်နေတယ်ဆိုပြီးလည်းပြောကြောင်းသတင်းရသိရပါတယ်။အဆိုပါတိုက်ပွဲကို CDF ဟွာနိုကန်ပါဝင်ချင်းမျိုးသားတမတော် CNA CDF CDM CN PDA ကလေး PDF SR စတို့ပူးပေါင်းတိုက်ခိုက်ပါတယ်။နှစ်ဖက်တိုက်ပွဲတွေပြင်းထန်ခဲ့တယ်လို့သိရပါတယ်။တီးတိမျိုးကထွက်လာတဲ့စစ်ကြောင်းဟာဇွန်လ18ရက်နေ့ကစပြီးတော့ PDF ဇိုလန်တို့တင်ထားတဲ့ Kennedy Town စခန်းကိုထိုးစစ်ဆင်ပြီးဇွန်18ရက်နေ့မှာအဲ့ဒီစခန်းကိုစစ်တပ်ကပြန်သိမ်းခဲ့ပါတယ်။ Kennedy Town တပ်စခန်းကိုသိမ်းပိုက်လိုက်ပြီးတဲ့နောက်မှာ CDF စီရင်ကထိန်းချုပ်ထားတဲ့တိုင်းငင်းတပ်စခန်းကိုလည်းတပ်ဘက်ကဆက်လက်ပြီးတော့ထိုးစစ်ဆင်လာပါတယ်။အဲ့နောက်နှစ်ဖက်တိုက်ပွဲတွေပြင်းထန်ဖြစ်ပွားခဲ့ပါတယ်။ကျွန်တော်တို့တိုင်းငင်းစခန်းကိုလက်မလို့ရပါဘူးဆက်ပြီးတော့ထိန်းချုပ်ထားစေပါနှစ်ဖက်ထိခိုက်ကြဆုံးလို့ရှိတာပေါ့ဟိုတပ်ဘက်ကတိုင်းငင်းရွာနာမှာဝိုင်းထားတယ်လို့ပြောပါလိမ့်
တီတိန်ကလေးချာတိုင်းငင်းတက်စကန်ကိုပြီးခဲ့တဲ့2023ဇန်နဝါရီ16ရက်နေ့ကစီရီယက်စီရီယန်စီရင်ပူပေါင်းမဟာမိတ်တွေကအထင်းချုပ်ခဲ့တာဖြစ်ပါတယ်။ဒေသခံတွေကတော့အဲ့ဒီဝင်ကျမမနေရဲပဲစစ်ပေးလို့ရရက်တင်းချောင်းထွက်ပြေးနေကြတယ်လို့သိရပါတယ်။မနက်ငယ်စံစဘာလုပ်ငန်းရှင်များအသင်းဥက္ကဋ္ဌနဲ့စံကုန်တွေတွေကိုနှလုံးစင်မှာခေါ်ယူစစ်ဆေးနေစေဖြစ်ပြီးပြန်လှုပ်ခြင်းမရှိသေးဘူးလို့သိရပါတယ်။မြန်မာနိုင်ငံစံစဘာအသင်းချုပ်ဥက္ကဋ္ဌနဲ့ဘီအန်အောင်စံကုန်စီတိုင်းဥက္ကဋ္ဌအပါဝင်စံလုပ်ငန်းရှင်၁၀ဦးထံမှနေကိုစောလ23ရက်နေ့ထိခေါ်ယူထားပြီးစစ်ဆေးနေစေဖြစ်တယ်လို့စံကုန်တွေအတိုင်းဝန်ကသိရပါတယ်။စောလ23ရက်နေ့မှာစံစဘာအသင်းနဲ့စံဆက်အသင်းကတာဝန်ရှိသူတွေအပါဝင်ကုန်စီတိုင်းတာဝန်ရှိသူတွေကအရေးပေါ်စီဝေးလုပ်နေပြီးဈေးကွက်တွေမှာစံစည်းနှုန်းချစင်မှုနဲ့ခေါ်ယူခံထားသူတွေနဲ့ပတ်သက်ပြီးဆွေးနွေးနေတယ်လို့သိရပါတယ်။အသင်းကလူကြီးတွေကိုပြန်မလွတ်သေးပဲခေါ်ဆစ်ခံရတော့မှဘကူးကလည်းဆန်ဆက်ကိုလုံးချိတ်ပစ်ခံရတယ်။ AOD ဘက်မှလည်းဖမ်းခံရသူတွေရှိပါတယ်။ဇွန်22ညပိုင်းကအထိလိုက်ဖမ်းနေပါတယ်လို့စံကုန်တဲ့အသင်းကကုန်တွေတူကပြောပါတယ်။စံစည်းကွက်ထဲမှာဈေးချဖို့ဖိအားပေးပုံစံနဲ့လုပ်နေတာလို့စံကုန်တွေကဝေဖန်နေပြီးအထွေထွေကုန်ကြမ်းဈေးမြင့်တက်နေချိန်မှာစံစည်းချဖို့ခက်ပါတယ်လို့စံကုန်တွေနဲ့ဆန်ဆက်လုပ်ငန်းလုပ်ကန်သူတွေကပြောပါတယ်။အဓိကမီးမရတာပေါ့မရတော့စီဝဲသုံးရတယ်လုံသားရှားပါတော့ဈေးပို့ပေးရတယ်ဒေါ်လာဈေးတက်တော့ဓမြဩဇာဈေးတက်တယ်တရွေးဈေးတက်တယ်အထွေထွေလုံးထုံးလုံးဈေးတွေအကုန်တက်တယ်ဓာတ်တွေကိုမမြင်ဘူးဗျဓာတ်တွေကိုမမြင်မဲကြက်ငွေဈေးကြလို့အားလုံးဒုက္ခရောက်နေတာပါဒါကိုမမြင်မဲဒီလိုဖိအားပေးတဲ့နေကတော့ပို့ပြီးဆိုးဖို့ပဲရှိတယ်လို့ပြောပါလိမ့်တချို့ဆန်ပွဲရုံတွေကတော့မဖွင့်ဘူးလို့သိရပါတယ်မနက်ဖြန်ဇွန်24ရက်နေ့ကစပြီးစံစည်းနှုန်းတွေကိုတက်မှတ်နေရမှာတင်းတင်းတက်တာနဲ့နှုံတဲ့ဈေးရောက်ချပေးမယ်ဆိုပြီးတော့မြန်မာနိုင်ငံစံစဘာအသင်းချုပ်ကနေပြီးတော့ကြေညာထားတာဖြစ်ပါလိမ့်။လက်ရှိစံစည်းတက်မှုဟာအာဏာမသိခင်ကာလထက်3000နှုန်းလောက်မြင့်တက်နေတယ်လို့သိရပါတယ်။ပြောရရင်လက်ရှိမှာစံချောတပြူကိုမြန်မာငွေ7000နီးပါးကနေပြီးဈေးအလုံးသွဲလို့စံမျိုးစားတွေကတပြူ9000နီးပါးထိဈေးမြင့်တက်ပါတယ်။စံအိတ်ဈေးကတော့စံချောမျိုးစားဆိုရင်7သိန်းနားကနေပြီးဈေးအမထလို့စံတွေကတော့တဲအိတ်ကို7သိန်း2000ကျော်ဈေးပေါက်ပါတယ်။မြန်မာနိုင်ငံစံဘာအသင်းချုပ်ကတော့လက်လိဈေးကွက်တွင်တင့်တင့်ရည်ညွှန်းဈေးနဲ့ရွှေဘူပေါ်စံ AOD ပေါ်စံပေါက်အမထစံတွေရောင်းချပေးသွားမယ်လို့ကြေညာထားပါတယ်။ထပ်ပြီးတော့ထပ်ပြေးလာမယ့်ရိုဟင်ဂျာတွေကိုလက်မခံတော့ဘူးလို့ဘင်္ဂလားဒေ့ရှ်ကပြောပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံမှာလက်ခံထားတဲ့ရိုဟင်ဂျာဒုက္ခသည်တသန်းကျော်လာပြီးတဲ့နောက်အဲ့ဒီဒုက္ခသည်တွေဟာဘင်္ဂလားဒေ့ရှ်ကိုဝင်တော့ဝင်ပိုးဖြစ်လာစေတဲ့အတွက်နောက်ထပ်ရောက်ရှိလာမဲ့သူတွေလက်မခံတော့ဘူးလို့ဘင်္ဂလားဒေ့ရှ်ကကြေညာလိုက်ပါတယ်ဘင်္ဂလားဒေ့ရှ်ဒုက္ခသည်ကယ်ဆယ်ရေးနဲ့ပြည်လဲနေရာချထားရေးကော်မရှင်နာကြီးကမစ္စတာမီဇနာရာရှ်မန်ရဲ့ပြောဆိုချက်ကတော့တိုက်ပွဲတင်းချောင်းလာသူတွေနှစ်နိုင်ငံနဲ့ဆက်မှာစူဝေးရောက်ရှိနေတာကြောင့်လို့ RN News ကပြောပြပါတယ်။ပြီးခဲ့တဲ့လတွေတုန်းကလို့တက်နဲ့ A တို့ရဲ့တိုက်ပွဲတွေကြားဘေးလွတ်ရာရှောင်နေမှုဘင်္ဂလားဒေ့ရှ်တဲ့အစုလိုက်အပြုံလိုက်ဝင်ရောက်တာမျိုးထပ်ဖြစ်မှာစိုးရိမ်နေပါတယ်။ကျွန်တော်တို့နဲ့ဆက်အခြားတစ်ဖက်မြန်မာပစ်ချမ်းမှာတိုက်ပွဲပြင်းထန်နေတယ်လူတွေနေစဉ်သေးတယ်။အဲဒါကြောင့်မောင်တော်မြတ်မှာဆိုသီးသာပဲဒီဘက်ကိုပြေးလာတာအများကြီးလို့အဲ့ဒီလက်ရှိမှာဘင်္ဂလားဒေ့ရှ်ဒုက္ခသည်ကေဇေရေးကော်မရှင်နာမင်းကြီးကပြောပါလေလွန်ခဲ့တဲ့2019လောက်ကတနက်အေဂျာတိုက်ပွဲတွေကြောင့်ရိုဟင်ဂျာတွေဘင်္ဂလားတွေကိုထွက်ပြေးလာပြီးကော့ပဇာခရိုင်မှာရှိတဲ့ဒုက္ခသည်စခန်းဟာကမ္ဘာအကြီးဆုံးဒုက္ခသည်စခန်းဖြစ်လာပြီးလူဦးရေတသန်းထိရှိလာပါလေအဲဒီနောက်ပိုင်းမှာအဲ့ဒီစခန်းကိုရောက်လာတဲ့ရိုဟင်ဂျာဒုက္ခသည်တွေကမပြန်တော့ဘူးလို့ဆိုပါတယ်မပြန်တော့ဘဲထပ်မံပြီးတော့လူဦးရေတွေများပြားလာတယ်ဆိုပါတယ်လူဦးရေများပြားလာတဲ့အဓိကအကြောင်းရင်းကကလေးအဆောင်တန်းဝေးဖွားမှုနောက်ပြီးတော့မြန်မာပဲချမ်းကလည်းဘင်္ဂလီခိုးဝင်လာမှုတွေရှိမှုဒါအပြင်ဒေသခံတွေနဲ့ပူးပေါင်းရောနှောနေထိုင်မှုတွေကြောင့်ဖြစ်တယ်လို့ဆိုပါတယ်ဒီအများပြားလာတဲ့အရေးတွေဟာဘင်္ဂလားနိုင်ငံရဲ့လုံခြုံရေးကိုပါချိန်ချုပ်လာတဲ့အနေအထားဖြစ်လာပါတယ်ဒီကမ္ဘာအကြီးဆုံးဒုက္ခသည်စခန်းမှာဆိုရင်လူစုဂိုင်းခံနာတွေဖွဲ့ပြီးတော့ငွေရစေဝါရောင်းဝယ်ဖောက်ကားမှုအခြေအနေတွေတောင်ရှိလာပါတယ်လူမိုင်းကိုင်းတွေကလည်းအချင်းချင်းရိုက်နှက်နေမြေလူနေကြတယ်လို့ဆိုပါတယ်။ဒါကြောင့်ဒီကိစ္စကြီးဟာဘင်္ဂလားဒေ့ရှ်နိုင်ငံရဲ့အထူးပြဿနာဖြစ်လာပြီလို့အာဏာပိုင်တွေကထုတ်ပြောထားပါတယ်။ကမ္ဘာကုလသမဂ္ဂအဖွဲ့ချုပ်စင်ရာဘင်္ဂလားဒေ့ရှ်ရှိရွန်ဂျာဒုက္ခသည်တွေ95ရာခိုင်နှုန်းကျော်ဟာလူသားချင်းစာနာထောင်ရမှုကူညီနဲ့ရပ်တည်နေရပြီး2020နောက်ပိုင်းကူညီထောက်ပံ့မှုတွေတဖြည်းဖြည်းလျော့ကျသွားတာဖြစ်ပါတယ်။